ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့စာပလင်မယောင်နဲ့ပလဲခင်ဆိုတဲ့ဝိတုဇလံအပိုင်းသုံးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေဝိထုဇလံဒုတိယပိုင်းအနှင်ခံမာလေးပလဲခင်ဤဘဝမှတ်တမ်းတနေ့တစ်နေ့မြဝကျုံပေါ်မြို့ကလေးတစ်မြို့ရဲ့အင်ဂျီတဆောင်တွင်မှာမိမ့်မပြိုကလေးတစ်ယောက်ကသူမရဲ့အတွင်းခံအင်ဂျီလေးကိုချုပ်လုပ်လို့နေပါတယ်မိမ့်ကလေးရဲ့အင်ဂျီကတထဲလုံးလိုလိုမြင်မကောင်းအောင်စုပ်ပြဲနေတာကြောင့်အချီချိုးနဲ့ကြိုးစားပန်းစားချုပ်လုပ်နေရပါတယ်ဒီခိုက်မှာပဲဟက်ကောင်မပလဲခင်ဆိုတဲ့အလုံးမဲကျေလောင်လာတဲ့အတန်းကြီးကိုကြားလိုက်ရပြီးအင်ကြီးချုံနေတဲ့မိမပြိုလေးရဲ့ခန္ဓာကိုယ်လေးကဆက်ခနဲတုန်လှုပ်သွားပါတယ်ဒီနောက်မှာတော့မိန်းကလေးကသူမချုံနေတဲ့အင်ကြီးလေးကိုကြပြားကြရဝစ်ဆင်လိုက်ပြီးတော့အင်ရှိပြေးထွက်ခဲ့ပါတယ်အင်ရှိကိုရောက်တဲ့အခါသူမနဲ့ရွယ်သူမိန်းကလေးတယောက်ကခါထောက်ရက်နေပြီးတော့ငါခေါ်တာကိုချက်ချင်းဘာလို့မလာတာလဲဟဲ့ကောင်မရဲ့လင်နာယူနေလားလို့အဟေချင်းမောင်းကမိန်းကလေးရဲ့သဘင်ကိုဆောင်ဆွဲပြီးတော့ခေါင်းကိုထောက်ခနဲမြည်အောင်လို့ခောက်လိုက်ပါတယ်အရိုက်ခံရတဲ့မိန်းကလေးလဲဝမ်းနေလွန်းတာကြောင့်မျက်ရည်များထွထွေကြာဆင်းလာပြီးတော့ကျမရဲ့အင်ဂျီလေးကိုချုံနေလို့ပါအမရဲ့လို့ပြန်လဲပြောဆိုပါတယ်ဒီအခါသူမနဲ့ရွယ်သူမိန်းကလေးကကောင်မနင်ပြောလိုက်ရင်တော့စင်ချီစင်လက်တွေကြီးပဲမရရသေးဘူးမျက်ရည်ကကျပြီနောက်တစ်ခါဒီလိုအချိုးမျိုးဆိုရင်တော့ညီနဲ့ငါနဲ့အတွေ့ပဲသွားအိမ်ပေါ်ထက်ကငါရဲ့လက်ကင်ကိုသွားယူပြီးရင်ငါအမေရဲ့ဖနက်ကိုတိုက်ထားလိုက်လို့ခိုင်းစေပါတယ်ပလဲခင်ဆိုတဲ့မိန်းကလေးလည်းအိမ်ပေါ်ထက်ကိုပြေးတက်သွားပြီးတော့အဲ့ဒီမိမရဲ့လက်ကင်ကိုယူပေးရပါတယ်ဒီနောက်မှာတော့အင်းရှိကိုသွားပြီးသူတို့သားမီးရဲ့ဖနက်တွေကိုတိုက်ရပြန်ပါတယ်မိန်းကလေးဖနက်တိုက်နေတော့အဝေးစားတောက်တောက်ပျော်ပျော်ဝစ်ဆင်ထားတဲ့မိမကြီးတယောက်ကအိမ်ပေါ်ထက်လေကားကဆင်းလာပြီးဟဲ့ဘာဖြစ်နေတာလဲခင်မမလို့မေးမြလိုက်ပါတယ်ဒီအခါခင်မမဆိုတဲ့မိန်းကလေးကဘာဖြစ်ရမှာလဲအမေရဲ့ဒီကောက်မပေါ့ခေါ်မကြအောင်မကြနဲ့နားပင်းနေလားမသိဘူးလို့တိုင်တော်လိုက်ပါတယ်ဒီအခါမိမကြီးကဟဲ့ကောင်မငါတို့သားမီတွေအလှူသွားမလို့ညနေလောက်မှပြန်ရောက်မယ်ကြားလားအင်္ဂါပစ္စည်းတွေမပြောက်စေနဲ့နော်ဟင်းတွေလည်းခိုးမစားနဲ့ခြံထဲမှာလည်းအမိုက်လဲထားအောင်သေးအိုးနှလုံးကိုလည်းပြောင်းလျောင်းတိုက်ထားလို့ချိန်မောင်ကဟန်ကြီးပန်ကြီးနိုင်တဲ့သားမီလည်းအိမ်မောကဆင်းသွားကြပါလေဒီတော့မှပဲပလဲခင်ဆိုတဲ့မိန်းကလေးကအိမ်လုံးများကိုစတင်ပြီးတော့လောက်ကန်ရရှာပါလေဒီဖြစ်ရက်တွေကတော့ပလဲခင်ရဲ့နေ့စဉ်တွေ့ကြုံခံစားခဲ့ရတဲ့အနှိတ်ထာယုံများပဲဖြစ်ပါလေပလဲခင်ကမိမကြီးတို့သားမိစားတော့နိုင်ဖို့အတွက်ထမင်းဟင်းတွေကိုချက်ပြုတ်ရပါတယ်ပြီးရနောက်မှာတော့ခြံထဲကိုဆင်းပြီးအမိုက်သက်ရိုက်များကိုလည်းလှဲကျင်းရပြန်ပါတယ်သေးအိုကြီးနှလုံးကိုလည်းပြာနဲ့ပြောင်းစင်အောင်တိုက်ချုပ်ပေးရပါတယ်ညနေစောင်းတဲ့အခါမိမကြီးတို့သားမိကပြန်လည်ရောက်ရှိလာပြီးပလဲခင်ချက်ပြုတ်ထားတဲ့ထမင်းနဲ့ဟင်းတွေကိုမြင်ရှက်စွာစားတော့ကြပါတယ်ပလဲခင်ကတော့သူတို့စားတောက်နေတော့လိုအပ်တာများကိုပြင်ဆင်ပေးပြီးတော့ရက်တောင်ခတ်ပေးရပါတယ်မိမကြီးတို့သားမိကထမင်းကိုတနာရီမျှစိန်ခံစားတောက်ပါတယ်စားတောက်ပြီးတဲ့အခါမှာလဲပလဲခင်ကသာအိုးခွက်များကိုဆေးကြောရပါတယ်ဆေးကြောလို့ပြီးတော့မှဇလုံးတစ်ခုတည်းကိုထမင်းကြံခဲကြီးထည့်ပြီးတော့ငပိရည်နဲ့ငယ်စမ်းပြီးအစီခံတန်းလျာကိုပြေးရပြန်ပါတယ်အစီခံတန်းလျာမှာတော့ပလဲခင်ရဲ့မိခင်ကြီးရှိပါတယ်သူမကပလဲခင်ကျွေးတဲ့ထမင်းကိုအနှဲငယ်သာစားတော့ပြီးတော့တော်ပါပြီသမီးရဲ့လို့ဆိုကထမင်းစားခြင်းကိုရန်နာလိုက်ပါတယ်ပလဲခင်ကမိခင်ကြီးရဲ့အဖြစ်ကိုကြည့်ပြီးစိတ်မကောင်းတဲ့ဟန်နဲ့စားလို့မကောင်းလို့လားအမေရဲ့သမီးမပတ်စံနေနေရှိပါတယ်စံပြုတ်သွားဝယ်လိုက်မယ်လေလို့ဆိုလိုက်လေရာပလဲခင်ရဲ့မိခင်ကြီးကရှာပါတယ်အမေကဘာကိုမှစားခြင်းတောက်ခြင်းစိတ်မရှိလို့ပါသမီးလေးရဲ့လို့ပြောရှာပါတယ်ပလဲခင်ရဲ့မိခင်ကြီးကကျမ်းမာရေးတိတ်မကောင်းလာပါဘူး။ဖခင်ကြီးကလည်းမိရထားစေးကြီးဖြစ်ပါတယ်။ဖခင်ကြီးသေဆုံးသွားပြီးရဲ့နောက်ပလဲခင်ကို
မိခင်ကြီးကဈေးတောင်းခေါင်းရွက်ပြီးတော့ချွေးမွေးပြုစုခဲ့ပါတယ်။ပလဲခင်ကကျောင်းနေစဉ်အခါတုန်းကတော့အလွန်ပဲစာကြိုးစားပါတယ်။သူမကြည်ပြင်းလာရင်မိခင်ကြီးကိုတစ်လှည့်ပြန်လှုပ်ကြွေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားခဲ့ခြင်းဖြစ်ပါတယ်။ဒါပေမဲ့မိခင်ကြီးရဲ့ကျမကြီးချိုယွင်းခဲ့ပြီးတဲ့နောက်တော့ပလဲခင်ရဲ့အိမ်မက်များရေစုံမျောခဲ့ရပါတယ်။သူမတို့ပိုင်ဆိုင်တဲ့အင်္ဂလိပ်ကိုရောင်းချပြီးခင်မမတို့ရဲ့အစီကံတန်လျာကိုပြောင်းရွှေ့ခဲ့ရပါတယ်။ဒီချိန်ကစပြီးတော့ပလဲခင်ရဲ့ဘဝမှာအနိဋ္ဌာယုံများကစတင်ခဲ့တယ်လို့ဆိုရပါမယ်။ခင်မမတို့သားမိကလူလူချင်းအလုံးမဲ့အစဉ်တန်းခွဲခြားတတ်ပါတယ်။ပလဲခင်တို့ကိုလည်းမဝရေစာသာကျွေးမွေးထားပြီးတော့မတရားခိုင်းစေတတ်ပါတယ်။ခင်မမရဲ့အမေဒေါ်စိန်မမကြီးကလည်းသားသမီးချင်းမစားနာဘဲရရဆက်ဆက်ရိုက်နှက်တတ်ပါတယ်။ပလဲခင်ကတော့မနက်၄နာရီထိုးရနဲ့အေးရကထားပြီးသူတို့သားမီးရဲ့သေးဦးများကိုပြောင်းစင်အောင်ဆေးပေးရပါတယ်။အိမ်သားကိုလည်းတိုက်ချုပ်ဆေးကြောရပါတယ်။ရင်လွှဲဦးတည်ပြီးတော့ကော်ဖီဖြော်နိုင်ဖို့ကိုလည်းစီမံထားရပါသေးတယ်။ပလဲခင်နဲ့သူ့ရဲ့မိခင်ကြီးတို့ကတော့ထမင်းရည်ကိုသာတောက်ရပါတယ်။မနက်အစောကြီးခြံထဲကိုဆင်းပြီးတော့အမိုက်သက်ရိုက်များကိုလည်းလှည့်ကျင်းရသလိုပန်းမင်များကိုလည်းရေလောင်းရပါတယ်။ဒေါ်စိန်မမကြီးတို့သားမီးကမနက်၈နာရီကျော်ကမှအေးရကထားပြီးအိမ်သားတက်ကြပါလေ။ပေါင်မုတ်ထော်ပတ်တော့ကြက်ဦးနဲ့ဝက်ပေါင်ကြောင့်ကော်ဖီစားရတွေကိုစားသုံးကြပါလေ။စားတော့ပြီးရနဲ့ဒေါ်စိန်မမကတော့မင်းကတော်များစုပြီးဖဲရိုက်လေးရှိတဲ့အိမ်တအိမ်ကိုသွားပါလေ။ခင်မမကတော့ခုနှစ်တန်းကိုသုံးခါကြတာကြောင့်ကြောင်းဆက်မတက်တော့ပဲသူ့မလိုမျိုးပြန်တန်းတန်းနန်းတန်းတန်းများနဲ့ပေါင်းသိမ်းပြီးတော့ပျက်စီးခြင်းတိုင်းပျက်စီးနေပါလေ။တဏီကုံလည်းလဲပတ်နေလေးရှိပါလေ။ခင်မမကထမင်းစားချိန်တမသာအိမ်ကိုပြန်ရောက်လာပြီးတော့ပလဲခင်ချက်ပြုတ်ထားတဲ့ထမင်းနဲ့ဟင်းတွေကိုနှစ်ပကံသုံးပကံမြားစားတော့ပါတယ်စားတော့ပြီးတဲ့အခါမှာတော့ကောင်မဟင်းတွေကဘလို့ချက်ထားတာလဲစားရတော့ရတာအရသာကိုမရှိဘူးလို့အပြစ်တင်ပါတယ်ထမင်းစားပြီးရနဲ့အပြင်ကိုတစ်ချိန်ထွက်ပြီးတော့လဲပတ်ပြန်ပါတယ်အပြင်ထွက်ခါနီးမှလဲဟဲ့ကောင်မဒီမှာငါထမင်းနဲ့အတွင်းငံပေါင်းပြီးဟိုဘက်စလုံးကငါအမေရဲ့အဝတ်တွေဒါတွေအားလုံးကိုဒီနေ့ပြီးအောင်လျှော်တာမနေ့ကအဝတ်တွေကိုလည်းမိဘူးတိုက်ထားအောင်နော်ပန်းမင်တွေလည်းရေလောင်းရမယ်ကျန်းတွေကိုလည်းတိုက်ရမယ်နားလည်လားလို့ဆိုကများပြားလာတဲ့အဝတ်ပုံကြီးကိုပလဲခင်ရဲ့အရှိမချပြီးတော့ထွက်ခွာသွားပါတယ်ပလဲခင်ကတော့ခင်မမထွက်ခွာသွားတဲ့အခါအဝတ်တွေကိုဥစွာလျှော်ဖို့ပါတယ်ပြီးတဲ့အခါခြံထဲကိုဆင်းပြီးတော့ပန်းမင်များကိုရေလောင်းပါတယ်ဒီနောက်မှာတော့တရုတ်စကားပင်ကြီးအောက်ကိုသွားပြီးခေတ္တမြအမောပန်းဖြစ်ပါတယ်ဒီခိုင်မှာပဲတရုတ်စကားပွင့်လေးတစ်ပွင့်ကပလဲခင်ရဲ့ရှေ့ကိုကြွေကြလို့လာပါတယ်ပလဲခင်လည်းတရုတ်စကားပွင့်လေးတွေကိုနှစ်သက်တဲ့သူပြီးပြီးကောက်ယူပြီးတော့အပတရနန်းရှိုက်လိုက်ပါတယ်ဒီခိုင်မှာပဲတရုတ်စကားပွင့်များကတပွင့်ပြီးတပွင့်ကြွေကြလာတာကြောင့်ပလဲခင်လည်းအလုံးမဲ့အံ့ဩသွားပြီးတော့အပင်ခွာချားသူမော့ကြည့်လိုက်ရာချောမောလှပတဲ့လူငယ်တယောက်ကိုတွေ့ရပါတယ်လူငယ်ကိုကြည့်ပြီးပလဲခင်ကချစ်စွဲပြုံးလိုက်ပြီးရနောက်အတင်ရဲလာကြည်လာကိုရဲခင်မမတို့သိရင်တော့မိုးမိလောင်တော့မှာပဲလို့စိုးရင်တကြီးပြောလိုက်တရားလူငယ်လေးကပလဲနဲ့တွေ့ကျင်လို့ပေါ့ကွယ်ဘသူမှမမြင်နိုင်ပါဘူးခြံရှိမှလည်းပန်းချုံကြီးတွေကကွယ်လို့နေတယ်လို့ဆိုကပလဲခင်ရဲ့သိကျင်လာတဲ့ခါလေးကိုဖတ်လိုက်ပါတယ်ပလဲခင်ကတော့လူငယ်လေးကိုဟန်လှုပ်ပြီးတော့ညှင်းပယ်လိုက်ပါတယ်လူငယ်ကတော့ပို့ပြီးတော့ဖက်လိုက်ပါတယ်ဒီခါမှာပဲပလဲခင်လည်းအတန်လွင်လွင်ကလေးနဲ့ရီမောလိုက်ပါတော့တယ်လူငယ်လေးကဖရက်ဒီလို့ခေါ်တဲ့ဘိုကာပြားလေးဖြစ်ပါတယ်အရေးပိုင်မင်းရဲ့တူဦးဒီတော်သားဖြစ်ခြင်းဘိုကာပြားဖြစ်ခြင်းနဲ့ကောလိပ်ကျောင်းသားဖြစ်ခြင်းစတဲ့အရေးချင်းများကြောင့်ဖရက်ဒီကိုနှစ်သက်သူများပြားလာပေမဲ့ဖရက်ဒီကဘလို့ပြမှန်းမသိပဲကောင်းရင်မတူတဲ့ပလဲခင်ကိုသာတန်တန်ဆွဲဖြစ်နေကြပါတယ်ပလဲခင်ကအစဉ်တန်းချင်းမိုးနဲ့မြည်လို့ကြွားချတာကြောင့်ဖရက်ဒီရဲ့အချက်ကိုညှဉ်းဆန်ပါတယ်ဖရက်ဒီကလည်းမဆုံမနစ်ချစ်ခွင့်ပံပါတယ်ကြားတဲ့အခါမှာတော့ပလဲခင်ရဲ့အုံနောက်ကသာဖရက်ဒီကိုညှဉ်းဆန်ပြီးတော့နှလုံးသားကတော့လက်ခံခဲ့ပါတယ်ပလဲခင်ရဲ့ဘဝမှာဖရက်ဒီနဲ့အတူနေထိုင်ရတဲ့ဘဝကအပျော်ရွှင်ဆုံးဖြစ်ခဲ့ပါတယ်သူမရဲ့ဆိုးဝါးလာတဲ့ဘဝငရဲကိုလည်းမေ့ပျောက်ထားနိုင်ပါ रे ဖ
ဖရက်ဒီနဲ့အတူပန်းလေးများကိုနှက်ဆိုင်ကြပြီးလွင်မျောနေတဲ့တိမ်တိုင်များကိုလည်းငိမ့်မော့ကြည့်ရှုကြပါရယ်ချစ်သူတို့ဘဝရဲ့အရသာကိုခန်းစားကြပါရယ်တရုတ်စကားပွဲများကိုတက်သေးထားပြီးတော့အခြေစကားတွေရာပေါင်းထောင်ပေါင်းပြောခဲ့ကြပါရယ်ဖရက်ဒီကတော့ပလဲခင်ကိုတွေ့ကျင်စောကြောင့်ခင်မမရဲ့နေငိုမကြာခဏလာရောက်လဲပတ်ပါရယ်အကြောင်းမသိတဲ့ခင်မမတယောက်ကတော့ဖရက်ဒီလာရောက်လဲပတ်ခြင်းကိုအလွန်ပဲဂုဏ်ယူနေပါတယ်။ဖွယ်ဖွယ်ရရာဧကန်ကျွေးမွေးပါတယ်။ဖရက်ဒီလာမယ့်နေ့ဆိုရင်တော့မင်းသမီးရှော့အောင်ဝတ်ဆင်ပြီးဖရက်ဒီကိုကြိုဆိုပါတယ်။သူမရဲ့စိတ်ထဲမှာတော့ဖရက်ဒီဟာသူမကိုမျက်စိကျနေပြီလို့အထင်ရှိပါတယ်။ဒီနောက်တော့ဖရက်ဒီနဲ့ပလဲခင်ရဲ့ချစ်ချင်းကိုရိတ်စားမိတဲ့အခါမှာဟက်ကောင်မှပလဲခင်ညီလိုမျိုးအစီအကံမျိုးကိုဖရက်ဒီကအတီးယူမယ်များမှတ်လို့လားဒီကောင်ကအထက်တန်းစားတွေကိုတွဲရတာရိုးဤလာလို့ညီလိုမျိုးအိမ်စေမစီကိုခြေဦးလှဲ့လာတာအဟုတ်ကြီးမှတ်မနေစမ်းပါနဲ့ဘိုက်တလုံးနဲ့ကြမ်းခဲ့မယ်ဘာမှတ်နေသလဲညီငါအိမ်မှာနေရင်တော့ဘိုင်းကောင်းကြောက်ဖြစ်နေပြန်တန်းနှန်းတန်းတန်းလုံမနေနဲ့အိမ်မော်ကနေခေါင်းနဲ့ဆင်းပြရမယ်လို့ချိန်မောင်းလိုက်ပါတယ်ပလဲခင်ကတော့ခေါင်းကလေးငုံပြီးတော့သာနားထောင်နေရရှာပါတယ်သူမရဲ့စိတ်ထဲမှာတော့ဈေးကိုရောက်နေပြီဖြစ်ပါတယ်။ဈေးပြန်လမ်းမှာစပိန်တစည်းနဲ့စောင့်ကြုံနေတဲ့ဖရက်ဒီရဲ့မျက်နှာကိုသာမြင်ယောင်လို့နေပါတယ်။ခင်မမကဖရက်ဒီနဲ့ပလဲခင်ရဲ့ဖြစ်ကိုရိတ်စားမိတဲ့အခါမှာပဲပလဲခင်ကိုပို့ပြီးတော့နှိပ်စက်ပါတော့တယ်။အစားအသောက်ကိုတော့မှမဝရည်စားကြွေးတာကြောင့်ပလဲခင်လည်းထမင်းငှက်ရပေါင်းများလာပြီဖြစ်ပါတယ်။ပလဲခင်ကမိခင်ကြီးကိုတော့ဝါလင်အောင်ကျုံ့ဝေးလို့တဲ့စိတ်ကြောင့်ညစာထမင်းကိုတော့အငတ်ခံခဲ့ပါရယ်ရမန်ရန်ခါမှာလဲငပိရင်နဲ့တို့စရာကိုတော့မှန်မှန်မရတာကြောင့်ထမင်းကိုရေဆမ်းပြီးတော့စားပြူပြီးတော့စားတော့ရရှာပါရယ်ပလဲခင်ကခင်မမတို့တားမိပေးတဲ့တလလျင်ငါးချက်မြတ်သောအတပြောင်ငွေကိုကြက်ကြက်ပါအောင်စုထားပါရယ်တနေ့မှာတော့ပလဲခင်ဟာနာမကျန်းဖြစ်နေတဲ့သူ့မရဲ့မိခင်ကြီးအတွက်စေကူဖို့စုဆောင်ထားတဲ့ငွေများကိုရေတွက်ကြည့်နေတော့ခင်မမကအနားကိုရောက်လာပြီးတော့ဟဲ့ကောင်မညီကကျွေးမွေးထားတဲ့ခြေစူးကိုတောင်မထောက်ပဲအိမ်ငှငွေတွေကိုခိုးထားတယ်ပေါ့လေစောက်တခုမှပေးစမ်းငါရဲ့ပတ်စံတွေပျောက်ပေါင်းများလာပြီအခုမှပဲတရက်ခံပြီးတော့တယ်လို့ဆိုကပလဲခင်စူဆောင်းထားတဲ့ငွေတွေကိုလူယူပြီးတော့ထွက်ခွာသွားပါတယ်ပလဲခင်လည်းအနှစ်နဲ့အလလကစူဆောင်းထားခဲ့တဲ့ငွေတွေကိုနှမျောလွန်းတာကြောင့်ရှက်ကြီးတငယ်ငိုယူပြီးတော့ချမ်းရဲခဲ့ပါတယ်ခင်မမတို့တားမိနှစ်ယောက်စလုံးကအလွန်ပဲစိတ်သဘောထားရုပ်မှာပါရယ်ဒေါ်စိန်မမကြီးမှာအလွန်ဆိုးရတဲ့အချင်းတစ်ခုရှိပါရယ်အရာကတော့သူမဖဲရှုံပြီးတော့ပြန်လာတဲ့ညများမှာပလဲခင်ကိုအိမ်ရှိဧကန်းတို့ခေါ်ဆောင်ပြီးအပြစ်မရှိအပြစ်ရှာပြီးတော့ရက်ဆက်စွာရိုက်နှက်ခြင်းဖြစ်ပါရယ်ခင်မမကတော့ပလဲခင်ရဲ့ချောမောလှပခြင်းကိုမနာလိုခြင်းပါပလဲခင်ကအသားညိုလာပြီမဲ့လဲရုပ်ရည်အလွန်ချောမောပါရယ်ကိုလုံးကိုပေါက်လှပြီးအသားအရည်ကစုပ်ပြေးဝင်ပါပါတယ်ခင်မမကတော့ပလဲခင်ရဲ့လှပခြင်းကိုပေါ်လွင်မှုမရှိစေဖို့အတွက်ပုံပန်းမကျတဲ့ဝတ်စားအနှုတ်ဆုံများကိုသာဝတ်ဆင်စေပါတယ်လှပလာတဲ့ကိုလုံးကိုပေါက်ကိုပျက်စီးပြွင်းစေဖို့အတွက်လည်းမဝရည်စားကိုသာစားတောက်စေခဲ့ပါတယ်ပလဲခင်ကအပြိုရွယ်ကလေးဖြစ်ပင်ဖြစ်တော်ညာအလှပြင်ဆင်မှုမဆိုထားနဲ့တနခါလင်းကြံခြင်းကိုတော့မှမနှစ်သက်ပါဘူးပလဲခင်တနခါသွေးနေတော့ခင်မမကအနားကိုရောက်လာပြီးတော့အလှပြင်မနေစမ်းပါနဲ့အစီခံဟာအစီခံလို့နေစမ်းပါညီလိုကောင်းမမျိုးအလှပြင်ပြီးတော့လင်ဖမ်းမယ်ဆိုရင်တော့ကူလီလောက်တော့ရနိုင်ပါတယ်လို့ခန့်နှံ့နေဆိုတတ်ပါတယ်မနာမကျန်းဖြစ်နေတဲ့ပလဲခင်ရဲ့မိခင်ကြီးကိုလည်းညီရဲ့အမေကြီးရှိနေတာကလက်ပိတ်တယ်ဝင်မဲ့လက်ကမဝင်ဘူးအမြန်သေးသွားရင်ကောင်းမယ်ဒါမှညီလေးဝတ်ကျွတ်သွားတာပေါ့လို့မကြာခဏပြောဆိုတတ်ပါ रे ခင်မမရဲ့စကားတွေကပလဲခင်ကိုအလိုမဲ့အခမ်းရခက်စေပေမဲ့နိုင်ပါလာတဲ့အစီကံဘွားမှုအောင်းဤပြီးတော့သာတီးခတ်နေရပါ रे တနေ့တနေ့အင်ကြီးရှင်ခင်မမရဲ့အသက်20ပြည့်မြောက်မွေးနေ့ပွဲကိုသူတို့ရဲ့ခြံကြီးထဲမှာစီစီကားကားကျင်းပပါ रे ခင်မမရဲ့မွေးနေ့ဧကပွဲကိုမြို့ပေါ်မှာရှိတဲ့လူကုန်တန်အတိုင်းဝိုင်းကကာလာသားကာလာသမီးများမဆိုးဖို့မဆိုးမများတခုလက်တလင်ကွာများစတဲ့မျက်နှာကြီးစင်းဝင်များလာရောက်ကုန်ကြပါれခင်မမရဲ့မွေးနေ့အခမ်းပွဲကတော့စီကားလာတယ်လို့ဆိုရပါမယ်ခြံကြီးတစ်ခြံလုံးကိုလည်းရောင်စုံမီးများထုံပြီးတော့
အလှဆင်ထားပါတယ်ခင်မမရဲ့မွေးနေ့ကိုလာရောက်ကြတဲ့ဧည့်သည်များဘီလက်ကလာတဲ့အလုံးမဲ့မျက်စိနောက်ဖွယ်ကောင်းတဲ့ဝတ်စုံကြောင်ကြောင်ကြကြကိုဝတ်ဆင်ပြီးတော့လိုက်လံဧည့်ခံပါတယ်ခင်မမကတော့အဲ့ဒီဝတ်စုံကြီးကိုအလုံးမဲ့ဂုဏ်ယူနေပါတယ်ဒါကြောင့်မဲစပွဲဝိုင်းတစ်ခုကိုရောက်တိုင်းအဲ့ဒီဝတ်စုံအကြောင်းကိုစကားမရှိစကားရှာပြီးတော့ကြွားလုံးထုတ်တတ်ပါတယ်ပရိသတ်များကတော့ခြံဝင်းကြီးထဲမှာရှိတဲ့ဇပွဲဝိုင်းကြီးများနဲ့ကိုခုံနဲ့ကိုထိုင်ပြီးမွေးနေ့ရှင်ရဲ့အတင်းကိုပြောကုန်ကြပါတယ်။မြန်မြားဆိုတဲ့မိန်းကလေးကဟဲ့ခင်မမကိုကြည်စမ်းပါအောင်အေးဝတ်ဆင်ထားတာကတိတ်ပြီးတော့တောဆန်တာပဲလို့ကဲရဲလိုက်လေရာလှလားဆိုတဲ့မိန်းကလေးကလည်းတောဆန်တာကတော့ပြောမနေပါနဲ့ခင်မမတို့ကယူရိုအိုင်တို့လိုမျိုးဂရန်ကြကြနေခဲ့တာမဟုတ်ဘူးအခုမှခက်ပြတ်တထေးဖြစ်လာတာသူ့အမေကြီးလက်ဘဲမှာဆွဲထားတဲ့ဆွဲကြိုးကိုကြည့်စမ်းပါဦး။တင်မောချီတဲ့ကြိုးကြနေရပဲ။မြို့ဆန်တယ်ဆိုရင်တော့ဒီလိုပဲဝတ်ပါမလဲ။ဒုကတော့ဘိုးဆန်ဆန်လေးပပပဲဝတ်တယ်လို့ဆိုကအချီကြိုးနဲ့တူတဲ့သူမရဲ့ဆွဲကြိုးကိုလက်နဲ့ပုတ်ပြပါရယ်။တင်တင်ဆိုတဲ့မိန်းကလေးကတော့ဟဲ့ဒါပေမဲ့ခင်မမကကိုလုံးကိုပေါက်တော့အတော်လေးတောက်နေနော်။ရှေ့နေတင်အောင်တင်ကြီးကိုပဲကြည့်လိုက်စမ်းပါခင်မမကိုကြည့်နေတာမျက်လုံးကြွကြမတက်ပဲလို့ပြောဆိုလိုက်တော့မြမကမိခါရွဲကနဲ့ဒါကအထင်ကြီးစရာမရှိပါဘူးအေးအတုတက်ရင်တော့လူတိုင်းကြည့်နိုင်တာပဲဒီကောင်မအတုမတက်ဘူးလို့ဘသူကပြောနိုင်မလဲဆိုပြီးပြပြနဲ့နဲ့ဝေဖန်ပါတယ်မိန်းကလေးများရဲ့စကားဝိုင်းမှာဒီလိုမျိုးအရင်မရအဖက်မရများနဲ့အချိန်ဖြုံးနေတော့မှပဲယောက်ျားလေးများရဲ့စကားဝိုင်းမှာလည်းတထေးသားတန့်စင်ဆိုတဲ့လူကခင်မမကဒီနေ့မွေးနေ့ပွဲမှာကျုပ်ကိုဂယူးဆိုင်တယ်ဂယူးဆိုင်တာလည်းမပြောနဲ့လေခင်မမကိုကျုပ်ဒီနေ့ပေးလိုက်တဲ့လက်ဆောင်က90ကျပ်လောက်တန်တဲ့ရွှေရင်ထုတ်အစည်းပြရိုးတိုက်ကနေမှားထားတာလို့ဆိုပါတယ်ရိုးတိုက်ရိုးကုမ္ပဏီဆိုတာက1869ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ကုန်တိုက်ကြီးဖြစ်ပါတယ်အခုတော့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနနေရာမှာအရင်တုန်းကတည်ရှိခဲ့ပါတယ်ဒီနောက်တော့တင်အောင်သိန်းဆိုတဲ့ရှင်ကြီးကလည်းကျုပ်ဝတ်ထားတဲ့ဝတ်စုံကိုကြည်စမ်းပါအောင်ဗျာဘလောက်တောင်စမတ်ကြလိုက်တယ်မနေတော့ကမှရိုးတိုက်ကရွေးလာတာဗျဘောင်းမီနဲ့ကိုကိုတော့85ကျပ်တောင်မှပေးပြီးတော့ဝယ်ရတယ်ဟောရီမှာဘောက်ချာလို့ဆိုပြီးအိတ်ကတ်ထဲမှာအသင့်ဆောင်ထားတဲ့ဘောက်ချာကိုလူလယ်ကောင်းမှပေါ့ချောင်ချောင်နဲ့ထုတ်ပြပါတယ်ရှင်ကြီးတင်အောင်သိန်းဆိုတဲ့လူကလူဖလန်လေးဖြစ်ပါတယ်သူကဝတ်စုံကိုကမန်းကရန်ချုပ်ပြီးတော့ရွေးလာဟန်ရပါတယ်အင်ဂျီလက်များကလည်းအလွန်တိုနေပြီးတော့ဘောင်းမီကာပွားနေပါတယ်အဆိုးဆုံးကတော့ပေါင်ခွားနေရာမှာမြင်မကောင်းအောင်ကြက်နေခြင်းပါဒါကြောင့်မဲသူ့ရဲ့ပုံတံကတရိတ်ဆန်ယုံကမြောက်တရဝါကိုဘောင်းမီဝေပေးထားသလိုမျိုးရှိလိုနေပါတယ်ဒါကြောင့်ရှင်းနေတင်အောင်သိန်းကိုအမြင်ကတ်ဟန်ရှိတဲ့မောင်မောင်ဆိုးဆိုတဲ့လူကဒီမှာဦးတင်အောင်သိန်းခမရဲ့ပုံစံကိုကြည့်ရတာကျုပ်တော်တနေရာကိုသွားမြင်တယ်အရာကဘာလဲဆိုတာခမရသိလားလို့ဆိုလိုက်လေရာအပားမွားဟန်တူတဲ့ရှင်းနေတရားသိန်းကဘာလို့မျက်နှာလဲဗျအင်္ဂလိပ်မင်းသားဗလန်တီနိုနဲ့တူလို့လားလို့မေးမြလိုက်ပါတယ်ဒီခါမောင်မောင်ဆိုးကမဟုတ်ဘူးဗျို့တရိတ်ဆန်ယုံကမြောက်တရဝါနဲ့တူတယ်လို့ဆိုလိုက်လေရာဦးချောင်းချောင်းတထေးသားများကဝါးကနေရီမောကြပါတယ်ဒီလိုနဲ့ပဲလူကုန်တဲ့မျက်နှာကြီးဆိုတဲ့သူတွေကအစင်တန်းမရှိပဲအောက်တန်းကြလာတဲ့ဇကားတွေကိုမြေကြီးရှက်ကြီးပြောကြနေစမှာမွေးနေ့ပွဲကျင်းပတဲ့ခင်မမရဲ့ခြံဝင်းတွင်ကိုဖရက်ဒီကအနောက်တိုင်းဝတ်စုံကိုတေးသက်ကြနာစွာဝတ်ဆင်ပြီးအင်ဒရီရရနဲ့ဝင်ရောက်လာပါတယ်ခင်မမလည်းဖရက်ဒီကိုမြင်တဲ့အခါခြံဝါးသူအပြေးသွားချုပ်ပြီးတော့ဟေးဖရက်ဒီနောက်ကျလိုက်တာကွယ်ယူကိုဒုက္ခမျောနေတာကြာပြီလို့ဆိုလိုက်လေရာခင်မမရဲ့အမေဒေါ်စိန်မမကြီးကဝင်ရောက်ပြီးဟုတ်ပါတယ်ဖရက်ဒီရဲ့အတော်တို့ဖြင့်မျောလိုက်ရတာလက်ဘင်းတော်ညောင်ရီအိုးဖြစ်နေပြီလို့လောကောချော်ပါတယ်ဒီခါပရိသတ်အတွင်းကဝိုင်းတဝိုင်းကအဲ့ဒီမြင်ကွင်းကိုကြည့်ပြီးခင်မမအောင်ကြည်စမ်းဖရက်ဒီလာလို့ပြေးပြီးတော့ကြိုးလိုက်တာအမကြီးကိုနှံ့နေတာပဲကောင်မအဆက်ကိုမရှိဘူးမိမအင်ဒရီတိတ်ပြတ်တာပဲလို့ကဲ့ရက်လိုက်ပါတယ်ဒီတော့ရီရီဆိုတဲ့မိန်းကလေးကလည်းဒီကောင်မကဖရက်ဒီကိုအမိဖမ်းနေတာအေးဖရက်ဒီကလည်းဒီကောင်မရဲ့အိမ်ကိုဝင်ထွက်သွားလာနေတာကိုတကယ်ဆိုရင်တော့ယူရိုအိုင်တို့ရဲ့အိမ်ကိုဖရက်ဒီလာတဲ့နယ်လို့ဆိုလိုက်လေရာဦးချောင်းချောင်းလူတစ်ယောက်ကဝင်ရောက်ပြီးအမှန်ပဲလို့ထောက်ခံပါတယ်ခင်မမကတော့ဖရက်ဒီကိုကြိုဆိုပြီးရတဲ့အကောင်းဆုံးစပွဲဝိုင်းတစ်ခုမှာနေရာချပေးပါတယ်
ဖရက်ဒီကတော့ခင်မမကိုတာမန်မျှတာဆက်ဆံပြီးတစုံတရာကိုရှာဖွေနေပါတယ်ဖရက်ဒီရဲ့မျက်လုံးတွေကသူ့ရှာဖွေတဲ့သူကိုမတွေ့တဲ့အဆုံးမှာတော့မအောင်အီးနိုင်တော့ပဲဟေးခင်မမကြီးပလဲခင်ကိုမတွေ့ပါလားလို့မင်းမြန်လိုက်လေရာခင်မမကြီးမျက်နှာကရှုံ့မဲ့သွားပြီးအိုးဒီလိုမျိုးလူကြီးလူကောင်းတွေလာတဲ့ပွဲမျိုးမှာဒီကောင်မကိုပွဲထုတ်လို့ဘယ်ဖြစ်မလဲအိမ်နောက်ဖေးမှာပုဂံတွေဆေးခိုင်းထားတယ်လို့ပြောဆိုပါတယ်ဒီအချိန်မှာပလဲခင်ကတော့အိမ်နောက်ဖေးဘက်မှာစားပြီးသားပုဂံများကိုဆေးကြောနေရရှာပါတယ်သူမကများပြားလာတဲ့ပုဂံတွေကိုဆေးကြောရင်းနဲ့မျက်လုံးထဲမှာဖရက်ဒီရဲ့မျက်နှာကိုသာမြင်အောင်လုပ်နေပါတယ်ဒီအချိန်ဆိုရင်တော့ဖရက်ဒီတယောက်ရောက်ရှိနေတော့ပါပြီအချက်မရှိတဲ့ခင်မမကတော့ဖရက်ဒီရဲ့အနာကနေခွာမှမဟုတ်တော့ပါဘူးလို့တွေးတောနေမိပါတယ်ရီကတော့အဲ့ခံပွဲမှာခင်မမလစ်ပြီးဆိုတာနဲ့အင်းရဲ့အနောက်ဆောင်ကိုကူးလို့လာခဲ့ပါတယ်အနောက်ဆောင်ထဲမှာပုဂံတွေကိုပင်မန်းကြီးစွာဆေးကြောနေတဲ့ပလဲခင်ကိုမြင်တဲ့အခါပင်မန်းလိုက်တာပလဲရဲ့ပလဲကိုကြည့်ရတာအကိုစိတ်မကောင်းဘူးလို့ဂယုဏတက်တဲ့စကားကိုပြောဆိုပါတယ်ပလဲခင်ကတော့ဒါကမဆမ်းမအောင်အကိုရဲ့ပလဲခင်လိုမျိုးအိမ်ဖော်ကောင်းမကလူကုန်ထန်တွေရဲ့အဲ့ခံပွဲမှာမျက်နှာပြစရာမလိုပါဘူးအကိုတာသွားပါခင်မမသိရင်တော့ကျမကိုအပြစ်မရှိအပြစ်ရှာပြီးတော့ရိုက်နေအောင်မယ်လို့ပြောကာဖရက်ဒီကိုမောင်းနှင်ထုတ်ပါတယ်ခေါင်းမာလာတဲ့ဖရက်ဒီကတော့ဟိုဘာလို့သွားရမှာလဲပလဲရဲ့အကိုကဒီကောင်မရဲ့အခံပွဲကိုလာခြင်းလို့လာတာမဟုတ်ဘူးပလဲနဲ့တွေ့ခြင်းလို့လာခဲ့တာခင်မမလိုကောင်းမမျိုးကိုစိတ်ကူးထဲမှာတော့မထည့်ဘူးပလဲနဲ့ခင်မမကစီနဲ့ရေလို့ကြွားတယ်လို့ပြောဆိုလိုက်ပါတယ်ဒီစကားကိုတော့သူတို့ရဲ့နောက်ွယ်ကနေချောင်းပြီးနားထောင်နေတဲ့ခင်မမကကြားဖြစ်အောင်ကြားလိုက်ပြီးတောက်တစ်ချက်ခေါက်လိုက်ပါတယ်ဖရက်ဒီရဲ့စကားကသူ့မရဲ့ရင်ထဲမှာရှိတဲ့မနာလိုဝင်တိုစိတ်ကိုအမြင့်ဆုံးအမှတ်သို့ရောက်ရှိသွားစေပါတယ်သူ့မကတော့အန်ကိုတင်းတင်းကြိတ်ပြီးတွေးချသေးတာပေါ့ပလဲခင်ရဲ့လို့ကြုံဝါထားလိုက်ပါတယ်ဒီလိုနဲ့ခင်မမရဲ့မွေးနေ့အခမ်းပွဲကြီးပြီးဆုံးသွားပြီးရင်နောက်ပလဲခင်ကအလုံးများနဲ့အားလက်တယ်ဆိုတာမရှိပါဘူးပကံခွဲရောက်များကိုလည်းစေးကြော့ရပါတယ်ငားရန်ထားတဲ့ပစ္စည်းတွေကိုလည်းပိုင်ရှင်လက်ထဲပြန်လဲပို့ဆောင်ရပါတယ်တချံလုံးကိုလည်းအမိုက်တရိုက်များလှည့်ကျင်းရပါတယ်အားလုံးကိုပြုတ်လုတ်ပြီးစီးတဲ့အခါမှာလည်းပင်မန်းလွတ်လာကြောက်မိဖို့ဆောင်လေးထဲမှာငိုက်ခနဲဖြစ်သွားပြီးတော့အိပ်ပျော်သွားပါတယ်မကြခင်မှာတော့တစုံတစ်ယောက်ကနှိုးမှသာအိယာကနှိုးလာပါတယ်သူမကအဲ့နေရာကနေလူးလဲထားပြီးမျိုးလုံးကိုပတ်သက်ကြည့်တဲ့အခါခင်မမတို့သားမိကိုမြင်တွေ့လိုက်ရပါတယ်။ဒါကြောင့်ပလဲခင်ကဘာခိုင်းမလို့လဲမေမေကြီးလို့မေးမြန်းလိုက်တည်းဟာဒေါ်စိန်မမကြီးကစိတ်ဆိုးမှန်ဆိုးအမူအရာနဲ့ဘာခိုင်းရမှာတော့ကောင်းမရဲ့ညီကိုရှင်းရှင်းပဲပြောမယ်။ငါရဲ့ပထမလက်စုပ်ကိုအေးအေးဆေးဆေးပြန်ပေးမလား။ဒါမှမဟုတ်ပလိလက်အပ်ရမလားလို့ဩဟစ်လိုက်လေရာပလဲခင်ကအလိုမဲ့ထိတ်လန့်သွားပြီးမေမေကြီးရဲ့ဗရမားလက်စုပ်ကိုကျမကဘာဖြစ်လို့ယူရမှာလဲလို့ပြန်လည်မေးမြန်းပါတယ်ဒီကခင်မမကရှေ့တလန်းတို့ပြီးပလဲခင်ရဲ့ပါကိုဖျန်းကနေရိုက်လိုက်ကအောင်မဲညီရများငါအမေကိုပြန်អော်နေသေးတယ်ငါရဲ့မွေးနေ့အဲ့ခံပွဲပြီးလို့ငါအမေရဲ့ဗရမားလက်စုပ်ကိုမှန်တင်ခုံပေါ်မှာခဏတင်လာတာအခုမရှိတော့ဘူးဒီအိမ်ထဲမှာလူ3ယောက်ပဲရှိတယ်ညီမယူလို့ဘသူယူမှာလဲလို့អော်ဟစ်လိုက်ပါတယ်ပလဲခင်လည်းမျက်လုံးများပြူသွားပြီးတော့ဟာကျမမอยู่ပါဘူးမမရဲ့ကျမတို့ကဆင်းရဲတယ်ဆိုပေမဲ့ဒီလိုအချင်းမျိုးမရှိပါဘူးအထားမှလို့ဖြစ်ပါလိမ့်မယ်အသေးချာရှာကြည့်ပါဦးလို့တောင်းပန်လိုက်လေရာဒေါ်စိန်မမကြီးကရှာပြီးပြီဟဲ့ရှာပြီးပြီတအိမ်လုံးနဲ့နှံ့နေပြီငါရဲ့လက်စွပ်ကညင်းမอยู่ပဲနဲ့ဘလို့မှ6တော့ပေါက်မသွားဘူးကဲကောင်းမပြန်ပေးမလားမပေးဘူးလားပျော်ဆိုပြီးတော့ချိန်မောင်းလိုက်ပြန်ပါတယ်ခင်မမကလည်းဒေါ်စိန်မမကြီးဘက်ကိုလှည့်ပြီးတော့မမေရေဒီကောင်မကိုတော့အနုနီးနဲ့တော့မေးလို့ရမှာမဟုတ်ဘူးရိုက်နှက်ပြီးတော့မေးမှရမယ်လို့ဆိုကာအိမ်နောက်ဖေးကိုသွားပြီးတော့ကြိုးတချောင်းကိုယူဆောင်လာပါတယ်ဒီနောက်မှာတော့ပလဲခင်ကိုသားမီးနှစ်ယောက်တို့ကဝိုင်းဝန်းချုံနှောင်ပြီးတိုင်မာလက်ပြန်ကြိုးတုပ်ပါတယ်ကြိုးတုပ်ပြီးတဲ့အခါပလဲခင်ရဲ့မျက်နှာကိုကြည့်ပြီးတော့ခင်မမကကောက်ချစ်စွာပြုံးလိုက်ပြီးစောက်တခုမှသေပြီတော့လို့ဆိုကာကြဘောနဲ့တဖြောင်းဖြောင်းရိုက်နှက်ပါလေပလဲခင်ကတော့နာကျင်လွန်းလာလို့မလုပ်ကြပါနဲ့မမရဲ့နားလာပါပြီကျမက
မခိုးပါဘူးလို့တနားစပွဲတောင်းပန်ပါတယ်ခင်မမကတော့ဒေါသတကြီးနဲ့ဟဲ့ကောင်မအတန်ပြဲကြီးနဲ့အော်မနေနဲ့အခုချက်ချင်းတိတ်ဆိုပြီးပါဇက်ကိုကျိုးနဲ့စီးနှောင်လိုက်ပါတယ်ဒီနောက်မှာတော့ခင်မမကပလဲခင်ကိုစိမ့်ပြေနေပြီးရိုက်နှက်ပါတယ်ခင်မမကရိုက်နှက်လို့ပြင်းမှန်းသွားတဲ့အခါဒေါ်စိန်မမကြီးကတက်လှည့်ရိုက်နှက်ပြန်ပါတယ်ပလဲခင်ကတော့ဒုက္ခငရဲကိုမခံစားနိုင်တဲ့အဆုံးဝူးဝဝအော်ဟစ်ပြီးတော့မေးမျောတော့ပါတော့တယ်သူမသတိရလာတဲ့အခါသူမရဲ့အနီးအနားမှာတော့ရာဇဝဲအုပ်တစ်ယောက်နဲ့ပလိတ်သုံးလေးယောက်ခန့်ကိုမြင်တွေ့ရပါတယ်။ပလိတ်ခင်လည်းရာဇဝဲအုပ်လူဝါကြီးရဲ့ရှေ့မှာဒူးထောက်လိုက်ပြီးတော့"ကျမကဗရမ ्या လက်စုံမခိုးပါဘူးရာဇဝဲအုပ်ကြီးရဲ့ကျမကိုမဖမ်းပါနဲ့"လို့တနားစပွဲတောင်းပန်ရှာပါတယ်။ရာဇဝဲအုပ်လူဝါကြီးလည်းစိတ်ကောင်းရှိဟန်တူပါတယ်။ဒါကြောင့်မို့လို့တရားကိုနှက်ဆောက်ပါတယ်မိန်းကလေးရဲ့မစိုးရင်ပါနဲ့လို့ဆိုပြီးပလိတ်ခင်ကိုနှစ်သိမ့်ပါတယ်။ဒီခါခင်မမကဒီကောင်မခိုးတာသိချပါတယ်ရာဇွေအုံမင်းကြီးကျမတို့ဒီကောင်မရဲ့အခန်းကိုတွားပြီးတော့ရှာရအောင်လို့ဆိုကာပလိတ်များကိုဦးဆောင်ပြီးတော့ပလဲခင်ရဲ့အစီကံတန်းတရားကိုခေါ်ဆောင်သွားပါတယ်စူးစူးညံ့ညံ့အတန်တွေကြောင့်အိတ်ဆက်နေတဲ့ပလဲခင်ရဲ့မိခင်ကြီးလည်းလန်နိုးလာပြီးတော့ဘာများဖြစ်လို့လဲသမီးရဲ့လို့မေးမြန်းလေရာပလဲခင်ကဝမ်းနဲ့လွတ်လာကြောင့်မိခင်ကြီးရဲ့အမေဟိုးတော်မဖြေဆိုနိုင်မဲတရှုံရှုံငိုကြွေးနေပါတယ်ဒီခိုင်းမှာပဲဒေါ်စိန်မမကြီးကဝင်ရောက်ပြီးဘာဖြစ်ရမှာလဲရှင်ရဲ့သမီးအလိမ္မာတုံးကြီးကကျုပ်ရဲ့လက်စွပ်ကိုခိုးလို့ရှင်တို့စီလာရှာတာလို့ရန်တွေးလိုက်လေရာပလဲခင်ရဲ့မိခင်ကြီးလည်းအလုံးမဲထိတ်လန့်သွားပြီးတော့ဟာကျမရဲ့သမီးလေးကသူတော်ကောင်းလေးပါရှင်သူတစ်ပါးရဲ့ပစ္စည်းကိုဒီလိုမခိုးတတ်ပါဘူးလို့ပြောဆိုပါတယ်ဒီခါခင်မမကဒီမှာဖွားကြီးလူရိုးဆိုတာကတင်ချိုင်ကုန်းမှာပဲရှိတယ်ဗရမ ्या လက်စုပ်ကိုရှာလို့တွေ့ရင်တော့ဒီကောင်မကိုပလိတ်လက်အပ်မယ်လို့ကြိမ်ပေါက်လိုက်ပါတယ်။ဒီနောက်မှာတော့ပလိတ်သားသုံးယောက်လည်းပလဲခင်ရဲ့အခန်းချင်းချင်းလေးမှာဝင်ရောက်ပြီးတော့ရှာဖွေပါတယ်။ခင်မမကိုယ်တိုင်လည်းဝင်ရောက်ပြီးတော့ရှာဖွေပါတယ်။ပလိတ်သားများကပလဲခင်ရဲ့တစ်တာလေးကိုလှန်လှောပြီးတော့ရှာဖွေပါတယ်။ခင်မမကတော့ပလဲခင်ရဲ့ခေါင်းအုံကိုယူပြီးခေါင်းအုံစွတ်ထဲကိုလက်နဲ့ထိုးနှိုက်လိုက်ပါတယ်။ပြီးရင်နောက်မှာတော့တွေ့ပြီဟဲ့တွေ့ပြီဒီမှာအမေရဲ့ဗရမ ्या လက်စုပ်တခိုးမှဗာမ ्या ညင်းနိုင်သေးလေလက်ပူးလက်ကျက်မိပြီဆိုပြီးတော့ဝမ်းသာအားရအော်ဟစ်လိုက်လေရာပလဲခင်ရဲ့စိတ်ထဲမှာတော့နှွေးခေါင်ခေါင်မိုးကြိုးပစ်ခံရသလိုမျိုးထိတ်လန့်သွားပါတယ်မျက်လုံးများလည်းပြဝေသွားပြီးတော့မူးမေးလူမတက်ဖြစ်ကာကျမမอยู่ဘူးကျမမอยู่ပါဘူးဆိုပြီးတော့အတန်ကုန်အော်ဟစ်ပါတယ်ပလိများကတော့ပလဲခင်ကိုလက်ထိတ်ခတ်ဖို့ပြင်ဆင်ပါတယ်ပလဲခင်ရဲ့မိခင်ကြီးလည်းပလဲခင်ရဲ့အဖြစ်ဆိုးကိုကြည့်ပြီးတော့ရင်ထဲမှာဆိုးတက်လာကအမေသမီးလေးကမခိုးတတ်ပါဘူးရာဇဝဲအုံမင်းရဲ့လို့ရေယူပြီးမြေပေါ်ကိုပုံလျက်သားလဲကျသွားပါတယ်ပလဲခင်ကအမေရေလို့အော်ဟစ်ပြီးမိခင်ကြီးကိုပြေးပွေ့လိုက်တဲ့အခါမှာတော့မိခင်ကြီးကအသက်မရှိတော့ပါဘူးပလဲခင်ရဲ့မျက်ရည်စာတွေကမြေကြီးပေါ်ကိုပူပူပေါက်ပေါက်ကျလာပါတယ်သူမရဲ့ဝမ်းနဲ့ကြေကွဲဖွယ်ဖြစ်ကတရုတ်စကားပင်ကြီးရဲ့အောက်မှာဖြစ်ပွားနေခြင်းမှာပလဲခင်ကမြေပေါ်ကိုကျွေချနေတဲ့တရုတ်စကားပွင့်တွေကိုလက်နှစ်ဖက်နဲ့ကောက်ယူလိုက်ပါတယ်။ပြီးရင်နောက်မှာတော့မျက်ရည်များဝေတီနေတဲ့မျက်လုံးများနဲ့ခင်မမရဲ့မျက်နှာကိုစူးစူးရဲရဲစိုက်ကြည့်ပြီးတော့တရုတ်စကားပွင့်တွေကိုလက်နဲ့လုံးချလိုက်ပါတယ်။ဒီမှာခင်မမနင်းရဲ့အကြံကဒါကုန်မဲ့လား။နင်းကိုပြန်ကလေးစားချေရမယ်။ဟောဒီတရုတ်စကားပွင့်တွေစစ်စစ်ညံ့ညံ့ကြည်သလိုမျိုးနင့်ဘဝလည်းကြည်မော်သွားစေရမယ်အလှဲ့ကြရင်တော့မနှွယ်စရန်ပေါ်လို့ကြုံဝါလိုက်ပါတယ်ခင်မမကတော့ပလဲခင်ရဲ့စကားကိုဂယုဆိုင်ဟန်မတူပဲဟာအစီကံမကများကျိန်လာမောင်းလာနဲ့ညီကတော့ခိုးမှုနဲ့ထောင်ကြတော့မယ်ဆိုပြီးလောင်ပြောင်လိုက်ပါတယ်ပလဲများကလည်းပလဲခင်ကိုခတ်သေးသူခေါ်ဆောင်သွားပြီးအချုပ်ထဲသွင်းလိုက်ပါတယ်ပလဲခင်ကအချုပ်ထဲမှာနေထိုင်နေတော့ဝမ်းနဲ့လွန်လာကြောက်နေ့စဉ်ငိုကြွေးနေပါတယ်။သူမရဲ့ဘွားကတော့ရှေ့ဆက်ပြီးဘာများဖြစ်အောင်မယ်ဆိုတာမသိရပါဘူး။ဗရမ ्या လက်စုပ်ခိုးမှုနဲ့ထောင်ထဲမှာဘယ်လောက်တောင်နေထိုင်ရမယ်ဆိုတာကိုလည်းမသိရပါဘူး။ခင်မမကသူမကိုခိုးမှုနဲ့ထောင်ချောက်ဆင်ပြီးအချုပ်ထဲသို့ပို့ခဲ့ပုံမိခင်ကြီးတည်ဆုံးခဲ့ပုံတွေကိုပြန်လည်မြင်ရောက်လာတဲ့အခါမှာတော့ဂျန်သူတော်ဖြစ်တဲ့ခင်မမကိုလက်စားချေခြင်းစိတ်များတဖွာဖွာပေါ်လာပါတယ်။သူမရဲ့ချစ်သူဖရက်ဒီရဲ့မျက်နှာကိုလည်းနေ့စဉ်မြင်ရောင်နေပါတယ်။
်ဖရက်ဒီကသူ့မကိုလည်းအကျင့်စာရိတ္တညံဖြတ်နဲ့မိန်းကလေးတယောက်ဆိုပြီးအထင်မှားနေပါတော့မယ်ဒီလိုနဲ့ပလဲခင်ကအချုပ်ခန်းထဲမှာ၃ရက်ခန့်နေထိုင်ခဲ့ပြီးရဲ့နောက်သူ့မရဲ့အချုပ်ခန်းတကားကိုပလဲသားတယောက်ကလာရောက်ဖွင့်လှစ်ပေးပြီးပလဲခင်ကိုရာဇဝဲအုပ်လူဝကြီးရဲ့ရုံးခန်းထဲသို့ခေါ်ဆောင်သွားပါတယ်ရုံးခန်းထဲမှာတော့ခင်မမနဲ့သူ့မရဲ့ချစ်သူဖရက်ဒီကိုအံ့ဩဖွယ်မြင်တွေ့လိုက်ရပါတယ်ပလဲခင်ကဖရက်ဒီကိုအာကိုတကြီးလှမ်းကြည့်လိုက်ပေမဲ့ဖရက်ဒီရဲ့မျက်လုံးများကစိတ်ကားလာပါတယ်ရာဇဝဲအုပ်လူဝကြီးကတော့ဒီမမိုင်းကလေးဒီအမှုမှာတရလူဘက်ကလက်စွပ်လဲပြန်ရပြီဆိုတော့အမှုကိုရုပ်သိမ်းပြလိုက်တယ်မိန်းကလေးဝမ်းတာပြီတော့လို့ပြောလိုက်လေရာပလဲခင်ကအန်ကိုတင်းတင်းကြိတ်လိုက်ပြီးတော့ကျမမခိုးဘူးကျမမခိုးပါဘူးဒါကတက်တက်ထောင်ချောက်ဆင်ခံရတာကျမဝမ်းမတန်နိုင်ဘူးလို့អော်ဟစ်လိုက်ပါတယ်ဒီခါသူ့မရဲ့ချစ်သူဖရက်ဒီကဝင်ရောက်ပြီးဒီမှာပလဲခင်မင်းဟာရုပ်ကလေးသနာကမရှိသလောက်အကျင့်စာရိတ္တအတော်ညံဖြစ်တဲ့မိန်းမတစ်ယောက်ပဲမင်းကငါအထင်ကြီးမိတာမှားသွားပြီကွဒီအမှုမှာခင်မမကဗရမ ्या လက်စွပ်လဲပြန်ရပြီဆိုတော့နင့်ကိုမလိမ္မာတစ်ခါမိုက်တဲ့သဘောနဲ့ခွင့်လွတ်ပြီးပြန်ရုပ်သိမ်းပြလိုက်တာခင်မမကိုတောက်မှန်လိုက်ခင်မမသာသဘောထားမကြည့်ရင်တော့မင်းထောင်ချသွားလိုက်မယ်လို့ပြောဆိုလိုက်လေရာပလဲခင်လည်းအလိုမဲမခန့်ချီမခန့်သာဖြစ်သွားပြီးတော့ဘာမတောက်မှန်နိုင်ဘူးလုံးဝမတောက်မှန်နိုင်ဘူးရှင်ဘာမှမသိပဲနဲ့ဝေမပြောစမ်းပါနဲ့ဒီကောင်မကိုတနေ့နေမှာတော့လက်စားချေရမယ်ဒင်းကြောင့်ငါရဲ့အမိသေးရတာလို့အတန်ကုန်အော်ဟစ်လိုက်ပါတယ်ခင်မမကတော့တဟင်းဟင်းရီမောလိုက်ပြီးနေပါစေဖရက်ဒီရဲ့ဒီကောင်မကအဆက်ပြေတွေးယူတွေးတန်းပြောနေတာပါကြက်တည်မရှိတဲ့ဒီကောင်မရဲ့မျက်နှာကိုမကြည့်ချင်တော့ပါဘူးလာသွားကြစို့လို့ဆိုကဖရက်ဒီနဲ့အတူရှင်တွဲပြီးတော့မြင်းလဲပေါ်ကိုတက်သွားပါတယ်ပလဲခင်ကတော့ဒီမြင်ငွေးကိုကြည့်ပြီးသူ့မရဲ့နှလုံးသွေးပေါ်များတစားစီပြိုပြတ်သွားတဲ့နဲ့ခံစားလိုက်ရပါတယ်ဒီနောက်တော့ပလဲခင်လည်းအချုပ်ကလွတ်တာနဲ့မြို့ပြင်တင်ချန်ကိုသွားရောက်ပြီးမိခင်ကြီးရဲ့မြေပုံကိုကရော့လိုက်ပါတယ်မိခင်ကြီးရဲ့အတုပါကိုတော့အရက်ကဝိုင်းဝန်းပြီးတကြိုးပေးခြင်းဖြစ်ပါတယ်ပလဲခင်ကမိခင်ကြီးရဲ့မြေပုံရှိမှဒူးထောက်ထိုင်ချလိုက်ပြီးတော့အမေရဲ့မင်းမယုတ်ခင်မမကိုတမိလက်စားချေဖြစ်အောင်ခြေပါမယ်လို့ဝန်ခံကတိပြုလိုက်ပါတယ်သူမကဒီမြို့ကလေးမှာလည်းဆက်လက်ပြီးတော့နေထိုင်လို့စိတ်မရှိတော့ပါဘူးမျိုးသူမျိုးသားတွေကသူမကိုအကျင့်စာရိတ္တမကောင်းတဲ့မိမတရားလို့အထင်ရှိနေပါတယ်။သူမရဲ့မျက်လုံးထဲမှာလည်းဖရက်ဒီနဲ့အတူရှင်တွဲပြီးတော့မြင်းလဲပေါ်ကိုတက်သွားတဲ့ခင်မမရဲ့မျက်နှာကိုသာမြင်ရောက်နေပါတယ်။ဒါကြောင့်တင်းချိုင်းထဲကထွက်ပြီးမျိုးပြင်းလက်မကြီးအတိုင်းခြေဥတက်ရာရှောက်ခဲ့ပါတယ်။ခဏကြောင်ရှောက်ခဲ့ပြီးနောက်ကြံများကိုတင်ဆောင်လာတဲ့ကားကြီးတစ်စီးကိုတားဆီးပြီးတော့ခရီးကြုံလိုက်ခဲ့ပါတယ်။ကားပေါ်ကိုရောက်တဲ့အခါသူမရဲ့အတွင်းခံအင်ဂျီလေးကိုဆန်းသက်ကြည့်လိုက်တော့ငွေ3ချပ်မြတ်သာရှိကြောင်းတွေ့မြင်ရပါတယ်။လော်ရီကားကြီးကမြဝကျွန်းပေါ်မြို့ကလေးတွေကိုတစ်မျိုးပြီးတစ်မျိုးဖျက်ဆီးရင်းနဲ့ခရီးဆက်နေပါတယ်။ဒီလိုနဲ့ညနေဆောင်တဲ့အခါခြံကြီးတစ်ခြံရှိမှာကားကိုရန်ရင်းနဲ့ဒရိုင်ဘာကြီးက"ကဲအဘတို့ရဲ့ခရီးကတော့ဆုံးပြီမင်းကလေးရေ။ကားပေါ်တင်လာတဲ့ကြံတွေကဒီခြံကြီးထဲမှာချရမှာ။ရှေ့နားမှာတော့မျိုးတစ်မျိုးရှိတယ်။ဒီကနေပြီးတော့အဲ့ဒီမျိုးကိုလမ်းလျှောက်သွားပြီးတော့ဒီနေရာကမျိုးနဲ့နည်းနည်းတော့လှမ်းတယ်။မမောင်ခင်မြန်သွားပြီးတော့မင်းကလေးရေလို့ပြောကလှမ်းပြီးတော့လမ်းညွှန်ပါတယ်။ပလဲခင်လည်းကာလန်အတိုင်းမျိုးရှိရာသို့ခတ်တွတ်တွတ်လျှောက်လှမ်းခဲ့ပါတယ်။ခဏကြာအောင်လျှောက်ပြီးရဲ့အထိမျိုးရဲ့အရေးအယံကိုတော့မတွေ့ရသေးပါဘူး။အမောင်တို့ကလည်းတဖြည်းဖြည်းကြီးဆိုးလာပါတယ်။နေမင်းကြီးကအနောက်ကိုဝင်လူနီးနီးဖြစ်နေပါတယ်။သူမရဲ့ခြေလမ်းများကလည်းတဖြည်းဖြည်းလေးကန်လာပြီးတော့နေလေစာတော့မစားရသေးတာကြောင့်စာလောင်မှုကိုဗိုက်ထဲမှာခံစားနေရပါတယ်ခဏကြာအောင်လမ်းလျှောက်ပြီးတဲ့အခါမှမီးရောင်မိမ့်မိမ့်လေးလင်းနေတဲ့နှစ်ထပ်အင်ကြီးတစ်လုံးကိုမြင်တွေ့ရပါတယ်အင်ကြီးကရှေးဆန်ဆန်ဆောက်လုပ်ထားတဲ့အင်ကြီးဖြစ်ပြီးပလဲခင်လည်းအကူညီတောင်းရန်အလို့ငါခြံကြီးရဲ့အနီးနာကိုတိုးကပ်ခဲ့ပါတယ်ဒီနေရာကမြို့နယ်ဘလောက်တောင်ဝေးသလဲမသိဘူးဒီတညတော့ဒီအင်ကြီးမှာအိတ်ခွင်တောင်းရမှာပဲလို့တွေးပြီးခြံတကားကြီးကိုတွန်းဖွင့်ပြီးတော့အင်ကြီးရဲ့အနီးကိုရှောင်လန်းခဲ့ပါတယ်။အင်အိုကြီးကိုရောက်တဲ့အခါအမွှေးနှစ်သားတွေကသူမရဲ့နှာခေါင်းထဲကိုတိုးဝေဝင်ရောက်လာပါတယ်။ညာကြီးအချိန်မတော်ဒီခြံကြီးထဲမှာကအလုံးမဲမှွေးနေလိုက်တာ။အင်ကြီးကလည်းရှေးဆန်တဲ့အင်ကြီး
အောက်စားဆောင်တွေရဲ့အိမ်ကိုများရောက်နေသလားမသိဘူးလို့တွင်းရဲနဲ့ထိတ်လန့်လာပြီးချက်သိန်းတစ်ဖြန်းဖြန်းထလာပါတယ်။သူမကအင်ကြီးစီကိုတော့တဖြည်းဖြည်းချောက်ခဲ့ပါတယ်။အင်ရှိကိုရောက်တဲ့အခါတကားကိုတွန်းဖွင့်လိုက်ရာတကားကြီးကကျူရီကနေမြည်ပြီးတော့ဖြင်းညင်းစွာပွင့်သွားပါတယ်။ဒီအခါအိမ်ထဲမှာမြင်တွေ့လိုက်ရတဲ့မြင်ကွင်းများကြောင့်ပလဲခင်ရဲ့တကူလုံးတဆတ်ဆတ်တုံရင်လာပါတယ်။ဘာလို့လဲဆိုတော့အင်ကြီးရဲ့အေကန်းထဲမှာသပွဲရှိကြီးတလုံးကိုခင်းပြီးချုံပေါ်လှပတဲ့မိမပြိုလေးများကညစာစားတောက်နေကြပါတယ်။သပွဲရှိကြီးပေါ်မှာလည်းဖျောင်းနိုင်ရောင်စုံများထုံညီထားပြီးတော့စားတောက်ဖွဲရများလည်းပြည့်စံလို့နေပါတယ်။မိမပြိုလေးများက9ယောက်တိတိရှိပါတယ်။ပလဲခင်ရရှိတဲ့အမွှေးနှသာတွေကမိမချောလေးများရဲ့ကိုကထွက်နေတဲ့အမွှေးနှများဖြစ်ပါတယ်။မိမချောလေးတွေအနက်သပွဲထိပ်မှာထိုင်နေတဲ့သူက"အိုးချစ်စရာကောင်းတဲ့ညီမလေးတယောက်မဖိတ်ခေါ်ဘဲနဲ့ရောက်လာပါလားထူဆန်းလိုက်တာလို့ရေရွတ်လိုက်လေရာမိမချောလေးများကပလဲခင်ရဲ့အနီးကိုတွတ်ကပ်ပြီးသူမကိုစပွဲကြီးစီတို့ခေါ်ဆောင်သွားပါတယ်ပလဲခင်လည်းထိတ်လန့်တုန်လှုပ်စွာနဲ့"ကျမမလိုက်ဘူးကျမမလိုက်ချင်ဘူးပြန်တော့မယ်"လို့ရုန်းကန်နေတဲ့အခါမိမချောလေးတွေကသူမရဲ့လက်ကိုလှုပ်မပေးပဲပြန်ရတာပေါ့ညီမလေးရဲ့ဒါပေမဲ့ဒီတိုင်းတော့မပြန်ရပါဘူးစားပြီးတောက်ပြီးတော့မှပြန်ရမယ်လို့ဆိုကပလဲခင်ရဲ့လက်ကိုဆွဲပြီးကလတ်ထိုင်းတလုံးပေါ်မှာထိုင်ခိုင်းလိုက်ပါတယ်ပလဲခင်ကစပွဲကြီးပေါ်ကိုမျက်လုံးဝှေ့ကြည့်တဲ့အခါအငွေတစ်ထောင်ထောင်ထားနေတဲ့အကောင်းဆုံးစားတောက်ဖွဲရာတွေကိုမြင်တွေ့ရပါတယ်မိမချောလေးကသူ့မရဲ့ပုဂံထဲကိုဟင်းလျာများထည့်ပေးပါတယ်ပလဲခင်ကတော့မငင်းဆန်ရဲလို့စားတောက်ရရှာပါတယ်သူ့မရဲ့စိတ်ထဲမှာတော့ငါကတော့တရဲမတွေကျွေးတဲ့ထမင်းနဲ့ဟင်းကိုစားမိနေပြီဒီတရဲမတွေကငါ့ကိုထမင်းကျွေးပြီးရင်တော့ကိုချိုးတတ်မလားမသိဘူး။ဟိုဘာပဲဖြစ်ဖြစ်ငါတေးလို့တရဲဖြစ်မယ်ဆိုရင်တော့မိမယုတ်ခင်မမကိုကလေးစားချေရမယ်လို့တွေးတော်နေပါတယ်။မိမချောလေးတွေကတော့ပလဲခင်ကိုဂယုတစိုက်ကျွေးမွေးကြပါတယ်။ပလဲခင်ရဲ့ပုဂံထဲမှာလည်းဟင်းလျာများနဲ့ပြည့်မောက်ရှန်ကြနေအောင်ကျွေးမွေးကြပါတယ်။စပွဲထိပ်မှာထိုင်နေတဲ့မိမချောလေးကရော့ညီမလေးဘဲခင်စားလိုက်အောင်လို့ဆိုကပလဲခင်ရဲ့ပုဂံထဲကိုထည့်ပေးပြန်ပါတယ်ပလဲခင်ကစားရင်တောင်ရင်နဲ့မိန်းကလေးတွေကိုမတိမတာအခဲခတ်ကြည့်တော့မိန်းကလေးအားလုံးကအရွယ်တူပြီးချောမော့လှပတာကိုသတိပြုမိပါတယ်ဒီနောက်တော့စားပြီးတောက်ပြီးတဲ့အခါထိုင်ရာကထားပါတယ်ဒီအခါမိမချောလေးတယောက်ကနေပါဦးညီမလေးရဲ့ညီမလေးကဘဲကိုများသွားမှလဲလို့မေးမြန်းပါတယ်ဒီအခါပလဲခင်ကကျမပြန်တော့မယ်ကျမမနေရဘူးကျမကြောက်တယ်ရှင်တို့ကလူလားတရဲလားလို့မေးမြန်းလိုက်တော့မိမချောလေးများလည်းတခိခိကြီးမောကြပါတယ်ဒီနောက်မှာတော့ဇပွဲဝိုင်းကြီးထိပ်မှထိုင်နေတဲ့မိမချောလေးကငါတို့ကတရဲမဟုတ်ပါဘူးကွယ်နတ်သမီးလေးတွေပါငါတို့ကိုဒီမြို့မှာတော့နတ်သမီးခွနဖော်ဆိုပြီးတော့လူတီများကြတယ်ညီမလေးရေဒီညတော့ငါတို့ညီမတွေရဲ့နန်းနန်းမှာပဲအိတ်ဆက်လိုက်ပါဒီနေရာကမြို့နယ်နည်းနည်းလှမ်းတယ်လို့ပြောကအိတ်ဆက်ဖို့ဖိတ်ခေါ်ပါတယ်ပလဲခင်လည်းနတ်သမီးဆိုသူတွေကိုငင်းဆန်ဖို့အတွက်မဝင်မရဲဖြစ်နေတာကြောင့်အရေးဆုံးပြီးဒီအိမ်ကြီးမှာပဲညားရဖို့အတွက်ဆုံးဖြတ်လိုက်ပါတယ်ဒီမိမတွေကတရဲတွေမဟုတ်ဘူးဆိုပါလားနတ်သမီးဆိုရင်တော့နည်းနည်းတော်သေးတာပေါ့ဒီညတော့ဒီမှာပဲအိတ်လိုက်တော့မယ်မနေ့ရောက်မှပဲမိစဉ်ကြီးကားရမယ်လို့တွေးနေပါတယ်နတ်သမီးလေးခုနဖော်နဲ့တယောက်တော့သူကတော့ပလဲခင်ကိုရှေးဆန်လာတဲ့အင်ကြီးရဲ့အပေါ်ထပ်သို့ခေါ်ဆောင်သွားပါတယ်။ပလဲခင်ကအင်ကြီးကိုအကဲခတ်ကြည့်တဲ့အခါအဆောင်ဆောင်ခန်းခန်းများနဲ့ကျဲဝန်းလာတာကိုတွေ့ရပါတယ်။အင်ကြီးရဲ့နေရံမှာလည်းဖျောင်းနိုင်ဆိုင်တဲ့ကြေးခွက်များရှိပါတယ်။ရှေးဟောင်းပစ္စည်းများနဲ့အလှဆင်မွမ်းမံထားတာကြောင့်ခြောက်ခြားဖွယ်ကောင်းနေပါတယ်။ပလဲခင်ကအိတ်ဆက်ရမယ့်အခန်းရှိကိုရောက်တဲ့အခါအခန်းတကားကိုကမန်းကတန်းပိတ်ပြီးတော့ချက်ချထားလိုက်ပါတယ်။သူမရဲ့အိမ်ခန်းထဲမှာလည်းကြီးကရင်ကြီးတစ်လုံးနဲ့ဘဲဥပုံမှန်ဝိုင်းကြီးတစ်ချက်ရှိပါတယ်။ဒီနောက်တော့ကရင်မော်ကိုချစ်ပြက်လက်ပြက်လှဲချလိုက်ပြီးမနေ့ရောက်ရင်တော့ဒီအင်ကြီးတဲကနေထွက်ပြေးရမယ်။ဒီညတော့ငါပြေးလဲလွတ်မယ်မထင်ဘူး။အင်ကြီးကလည်းကြောက်စရာကောင်းလိုက်တာလို့တွေးတော့ပါတယ်။ဒီလိုနဲ့ရောက်တဲ့ရရတွေးတော့ရင်တညာလုံးအိမ်မပြောပါဘူး။နတ်သမီးများရဲ့ဇီမောတန်တွေကိုလည်းညအတော်နဲ့တဲ့အထိကြားရောက်နေပါတယ်။မနက်မိုးလင်းခါနီးတော့မှမှေးခနဲ့အိပ်ပျော်သွားပါတယ်။အာယုံတက်ချိန်မှာပြန်ပြီးတော့လန်နိုးလာပါတယ်။
အိယာကထားပြီးတော့ကြည့်လိုက်တဲ့အခါအင်ဂျီတစ်ဆောင်လုံးကတိတ်ဆိတ်ငြိမ်သက်နေတာကိုမြင်တွေ့ရပါတယ်နတ်သမီးများရဲ့အရေးအယံကိုလည်းမတွေ့ရပါဘူးပလဲခင်လည်းအခွင့်အရေးကိုလက်လွတ်မခံဘဲကျွန်းလေကားကြီးကနေဆင်းပြီးတော့တကားမကြီးကိုတွန်းဖွင့်ပြီးအိမ်ထဲကနေပြေးထွက်ခဲ့ပါတော့တယ်အင်ဂျီနဲ့အတန်ငယ်ဝေးတဲ့နေရာရောက်တဲ့အထိပြေးပြီးတဲ့အခါမှမှောင်မဲနေတဲ့အင်ဂျီကိုတမင်လဲပြန်ကြည့်ပြီးတော့စိတ်သက်သာရာရသွားပါတော့တယ်အမှန်တကယ်အဖြစ်တော့ပလဲခင်နဲ့တွေ့ဆုံရတဲ့မိမချောလေးတွေကနာနာဘဝတရက်တစ်စီများမဟုတ်ကြပဲမြို့ပြင်တနေရာမှာနေထိုင်ပြီးမကောင်းတဲ့အလုပ်တွေကိုလုပ်ကင်စားတော့ကြတဲ့မိန်းကလေးများသာဖြစ်ပါတယ်ပလဲခင်ရောက်ရှိခဲ့တဲ့ညတုန်းကမိမချောလေးတယောက်ရဲ့မွေးနေ့ပွဲကိုကျင်းပနေခြင်းသာဖြစ်ပါတယ်ဒုတိယကဘာစစ်မဖြစ်ခင်ကာလတုန်းကနတ်သမီးခုနှစ်ဖော်လို့ကြော်ကြတဲ့မိန်းကလေးတစုကနေမျိုးလေးတမျိုးမှာအမှန်တကယ်ရှိခဲ့ဘူးပါတယ်ပလဲခင်ကတော့ဒီเจ้าများကိုမသိပဲသူမရဲ့ခရီးကိုသာဆက်လို့သွားခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာပလင်မေးအောင်နဲ့ပလဲခင်ဆိုတဲ့ဝတ္ထုဇလံအပိုင်းသုံးကိုတော့ဒီနေရာမှာခေတ္တရန်နာခွင့်ပြုပါအပိုင်းလေးကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ